ကောင်းတို့လာမင်းကြီးလဲကိုရောင်းဝရမထွန်လဲတော့မောင်မဲလုံးနဲ့ကောင်းကင်မှာချင်းရီကင်းလို့စင်တကောင်းရမရွာတဲ့မိုးဆွေရောတန်းတွေကိုပြန်ကြရင်တွေ့ထင်ရောင်မမင်း